အာလုံးပြလာပါဒီတစ်ခါတော့ကျွန်တော်ဒီ CPU ဘန်းအကျောင်းပါเนาะ CPU ဒီဘန်းကအကျောင်းလေးကိုကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ် Okay ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးကိုတင်ကြလေးကြည့်မနော်အဲ့ဒီအခါမှာကျွန်တော်တို့ဒီဒီဘန်းကရွေးတဲ့အခါမှာကျွန်တော်တို့အများစုပေါ့เนาะအများစုဒီမတိကြတဲ့အချက်ပေါ့เนาะအဲ့တော့ကျွန်တော်ဒီဒီဗီဒီယိုလေးမှာကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ဒီကောင်ဆိုရင် ဖန်ပါဆိုရင်ဒါကျွန်တော်တို့ဒီ CPU အဝဝင်ဒါတချို့ဟာရေးဆိုရင်ဒါဒါအပူပါဘောနော်ပြီးလာတယ်ဒါဖန်ပေါ့နော်ဒါပြောမှာဆိုရင်ကျွန်တော်တို့ဒီအဖြစ်လို့ရဲပြောလို့ရပါတယ်ဒါကျွန်တော်တို့ဒီဒီ CPU ကိုဒီအဖြစ်လောက်ပဲဒီအားလေးလေမုတ်ပြီးတော့ပေါ့နော်အဲ့ခါမှာကျွန်တော်တို့ဒါပုံစံတော့ပေါ့ဒါပုံစံနေလိုက်ကြကြပါ ကောင်းလေးကိုတရားကြီးမှာเนาะဒီအဝိုင်းလို့တရားကြီးမယ်ဒီကောင်းကလို့မဟုတ်ပါဘောเนาะအဖြူပဲဒီကောင်းလည်းအဖြူကျွန်တော်တို့ပြကြရောဒီကောင်း jar တော့ကျွန်တော်တို့ကြီးကြီးနဲ့ပါတော့เนาะโอเคနောက်တောင်းတစ်ခုโอเคကောင်းလေးကြီးလည်းဖြစ်ပါဘာအဲ့ကအမှကျွန်တော်တို့ဒီဟောပါဘောเนาะဒီနှခုရဲ့ဒီကြွားချက်ကတော့ ဒီကောင်ကြတော့ကျွန်တော်ဒီ봐ပါပေါ့နော်ဒီကောင်ကြတော့ဒီကျွန်တော်တို့ရဲ့ DCPO ကိုဒီအပူကအပူအ áo ကိုသူကတာမန်ကျွန်တော်တို့ဒီလေပေါ့နော်ဒီအဖြစ်တော့ပဲသူကပေးလို့ရတယ်ဒီကောင်ကြတော့သူကလေရဲ့အပြင်ကိုသူက A dagger ပေါ့ပူပြီးတော့ပူပြီးတော့လုတ်ပေးလို့နိုင်တော့ပေါ့နော်အဲ့ခါမှကျွန်တော်တို့ဒီပန်ကာကိုရွှေ့ချတဲ့အခါမှာကျွန်တော်ဒီ봐ပါပေါ့နော်ဒီဒီကောင်ဒီဒီជីမပါတာနဲ့ជីပါတော့ပူပြီးတော့ကျွန်တော်တို့ပူပြီးတော့ ဖြစ်နေနော်ဒါဆိုကျွန်တော်တို့ဒီ CPU ကိုအများကြီးအူတန်ကိုနည်းနည်းလေးတတ်တာသေးတော့ဗောနော် Okay ဒါကျွန်တော်တို့တူးထက်ကောင်းတဲ့ဟာတွေရှိတာဗောနော်ဒါကျွန်တော်ဒီဒီကောင်းလေးကိုကျွန်တော်အစမ်းမြင်ကြောင်းစင်ပြတာဖြစ်ပါတယ်နော်ဒါကျွန်တော်နော်မယ်နဲ့ကျွန်တော်ဒီယိုယိုဒီជីပါရကောင်းနော်နောက်ခါမှာကျွန်တော်တို့အများကြီးမတက်နိုင်အောင်ဆိုရင်ကျွန်တော်တို့ဒီជីပါတဲ့ဟာလေးကိုပြန်ပြီးတော့ပြန်ပြီးတော့ထည့်ပြထားကကျွန်တော်တို့ဒီ CPU အများကြီးတတ်တာသေးတာဗောနော် Okay ကျွန်တော်တို့နောက်တစ်ခုကြတော့ ဒီဒီကျွန်တော် PC ကိုတန့်ရှင်းရောက်တဲ့အခါမှာအများစုပေါ့နော်အများစုကဒီအာဒီဂောင်လေးတွေကိုဟောပါဘောနော်အဝိစာလေးနဲ့ပြောင်းပြောင်းတုတ်ပေးကြတယ်နော်ဒါပေမဲ့ကျွန်တော်တို့မှာဒီ PC ဆိုရင်တော့တိတ်ပြီးတော့ပြဿနာဖြစ်ပါဘူးအာဘာကြောက်လဲဆိုတော့ဒါဒီဂောင်ကိုတုတ်ပြီးတော့နောက်ထပ်ကျွန်တော်တို့အစ်တစ်ပြင်ထည့်လို့ရတာပေါ့နော်ဒီဂောင်လေးဖြစ်ပါတယ်တကယ်လို့တချို့ကြတော့ဟောပါဘောနော်တိတ်နားမလဲကြီးကြတော့ဒီဂောင်လေးကိုပြောင်းတုတ်ပြီးတော့ ဒီ CPU ကိုအ CPU fan ကိုဒီတိုင်းလေးပြန်ပြီးတော့ထည့်ပြန် डाल ရှိပါတယ်အဲ့ခါမှာကျွန်တော်တို့ဒီပြဿနာကပါလဲဆိုရင်အာကျွန်တော်တို့တုံးလို့မရဘူးမဟုတ်တုံးလို့ရရเนาะကျွန်တော်ဒါမှမဟုတ်ကျွန်တော်ရရှိအဲ့အတွက်မှာသိပ်ပြန်ရောဘယ်လိုပြောလဲဆိုရင်ဒီ CPU ရဲ့ဒီအပူတန်းပေါ့เนาะဒီ motherboard ဒီအပူလုံပြီးတော့ဘယ်လိုပြောမလဲလစ်ထွားနေတယ်ပေါ့เนาะအဲ့ဒါကြောင့်မို့ကျွန်တော်တို့မှာဒီတန့်ရှင်လောက်ရခဲ့ခါမှာကျွန်တော်တို့မှာဒီဒီ CPU ကိုပြန်ပြီးတော့အစ်ထည့်ထည့်လိုက် ကောဘောနော်ဒီကော်လေးမရှိတဲ့အခါမှာဒီကော်လေးမရှိဘူးဆိုရင်ကျွန်တော်တန့်ရှင်းရတဲ့အခါမှာသူ့မှာပြနေတဲ့ဟာကိုကျွန်တော်တို့ဘာမှမလုပ်တာပုံပြီးကောင်းပါတယ်အဲသူ့အတိုင်လေးပုံနော်သူ့ပြန်လေးပဲຖ້າပြီးတော့အဲသူ့တန်လေးပဲຖ້າပြီးတော့ကျွန်တော်တို့ပြန်ပြီးတော့အဲဒီကောင်လေးကိုပြန်ပြန်အောက်ပြေးလို့ရပါတယ် Okay ဒီကောင်လေးရှိရင်တော့တပ်ပူပြီးတော့အဆင်ပြေတော့ပါနော် ဟ so, ိုလ ja. um, ိုရကျ you know, ွန်တော်တို့ CPU ကိုအဲ CPU ကိုဖြုတ်မယ်ဆိုရင်ပေါ့နော်ဖြောင်းမယ်ဆိုရင်ကျွန်တော်တကယ်လေးကိုဖြိမယ်ကလစ်ကိုဖြိပြဖြိလို့တွုန်ပြစလိုက်နိုင်တော့အိုက်ခါမှာကျွန်တော်တို့အဲကျွန်တော်တို့ကျေရုတ်ဖြုတ်မယ်ဆိုရင်ဟိုအကောင်ဆုံးကတော့ကျွန်တော်တို့ဒီဟောပေါ့နော်ဒီ CPU တိုင်းမှာတော့ဒီဟောပေါ့နော် Intel တိုင်းမှာတော့ပါပါတယ်ဒီများလေးပေါ့နော်ဒီများလေးကသူရဲ့ဒီ CPU ကို များလေးเนี่ยဒီออก่าดิบ้งมาดูอปุญญะလေးปะเนาะไอ้นี่กล่องเนี่ยดิควฏิจากูเลยบาดเนี่ยเดี๋ยวเราควฏิมะจอกซินแล้วก็เจอ CPU ลงหมดหมดปะเนาะโอเครอบเฉ็ดก็เราတို့ดิ CPU โท่พี่รอเอ่อเปลี่ยนแท้มั้ยสุยินเราดิ CPU ดิกล่องนี้น่ะงုပ်โหยังเตะบาดเตื้อเนี่ยดิจ้าเรม่าดิอไมยใบอะวินุไม่เอาเนาะอไมยวินุไม่เอาพี่เองดิงုပ်ริใบจูว่าุไม่เอาเนาะงုပ်ริใบจูว่าุมั้ยสุยินดิ follow ပေါ့နော်ဒီရောက်မလာတော့ဘာလို့ပေါ့လို့ချက်တက်ပါတယ်။အိုကေကျွန်တော်ပြန်ထည့်မှာဆိုရင်ခုနကကျွန်တော်ပြတဲ့ဒီမြားလေးပေါ့နော်။ဒီ CPU ထဲကဒီမြားလေးကိုကြည့်ပေါ့။အင်းဒီမြားလေးနည်းဒီမာတာပုတ်ကဒီမြားလေးပေါ့နော်။ဒီမြားလေးနည်းခွတ်တိကြ။အိုကေ။အခုရပါဆိုရင်အင်းတခါတည်းတခါတည်းကျွန်တော်ဖိရအောင်နော်။အင်းဒါဆိုတော့သူကဒီ အပြာနဲ့ဒီအတံလေးကတော့အခွဲလာเนาะပြီးရင်ဒီဒီကလေးလေးကိုဒီမူလီလေးမှာတာပြီးတော့အရင်ထိုက်မှာเนาะထိုက်ပြီးမှာဒီဗီနာကဒီမောင့်တန်လေးတွေကိုဖိချအောင်เนาะမောင့်တန်တွေဖိချပြီးတော့သူကကျွန်တော်တို့ဖိပြီးတော့အော်တိုမကြအောင်เนาะနည်းနည်းလေးကားမယ်ကားပြီးတော့အတွင်းထဲကိုထည့်ရအောင်เนาะโอเคဒါကျွန်တော်ဒါကျွန်တော်ရောက်ပြီเนาะโอเคဒါဆိုရင်ဒါကျွန်တော် ဒီကူပြရတဲ့ကျွန်တော်ဘိုင်ကတော့ဒီ CPU ဖန်ရွေးချယ်မှု ਨੇ ဒါကျွန်တော်ဟောပေါ့နော်အမ် CPU ထုတ်နည်းထည့်သေးတယ်ပေါ့နော်โอเคဒါဆိုရင်အားလုံးပဲနားလည်မှုထင်ပါတယ်